โอเคอารมณ์ไม okay, so, so, ่มีงราบาเดยูไนเต็ดชูกันนี่จูดูบาเดสรแล้วดีนี้ก็เราเจอเรา30เยนเนี่ยยาชิทาเดยูไนเต็ดเนี่ยปะทะได้ตะดินนี่ดีโกตินแซปไปมาสรแล้วดีเดมาสรเราลาเมนุยาดีอเปียงชุยเดอูลิกนาซูชาอเปียงชุยอะตองเซยัยปองตัน150ยาชิทาเดสระอะจองเยแจกรีลิจดาดิโกดาโลเนดานอทแทยูไนเต็ดเนี่ยปะทะได้อะจองยาเหลဒီโกตินแซปไปตัวมาบาไอ้ဒီដែរကမှာကျွန်တော်တို့ဒါပထမဆုံးတစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ရှင်တော့ဒါဟာပေါ်မာဆန်ပါ ပေါ်မာဆန်ကတော့ကလပ်တင်းနဲ့ပတ်သက်ပြီးတော့သူပြောပြထားတဲ့သူ့ရဲ့အမြင်လေးတွေကိုဆိုထားတယ်ပဲဒါပါလေဆိုတော့ဒါမယ့်ညရာတီပြောင်းရှိမှကျွန်တော်တို့ကလပ်တင်းဟာပြောင်းရှိညရာတီမှာပါနော်ဒါကစားမားနှစ်ယောက်ဒါမှမဟုတ်သုံးယောက်တော့ခေါ်တာကကလပ်တင်းမှာလုံလောက်တဲ့အပြောင်းရှိတွေဖြစ်မြောက်သွားမှာမဟုတ်ဘူးလို့သူဆိုထားတယ်သူအဓိကဘာကိုပြောနေတာလဲဆိုတော့ကလပ်တင်းမှာလိုအပ်ချက်တွေများတယ်ဟုတ်တယ်ဒီညရာတီမှာကျွန်တော်တို့ကလပ်တင်းကမန်ချက်စတာယူနဲ့ကလပ်တင်းကပါနော် ဒီအဆင့်နှစ်မှာယာတီသိန်းကြတယ်ဆို이면တကယ်တမ်းအဆင့်နှစ်နဲ့စစ်နှစ်ရဲ့ဂျာကာကွာဟာမူကအများကြီးရှိလို့နေပေါ့ဗျာ။ရော့ရော့ဆေမန်ချက်စတာယူနိုက်တက်တင်မှာဆိုလို့ချင်းလေ lower ချက်တွေကများတယ်ဗောန။နောက်တန်းကွင်းလယ်နဲ့တိုက်စစ်တီတကယ်ကို lower ချက်တွေများလုံးတို့။ဥရီဂနာဆိုချာကလည်းတောင်ပံကစားမားတွေကိုအားဖြို့အတွက်ဂျန်ရွီနီရည်ဆိုတဲ့အနေထားကြောင့်ကျွန်တော်တို့ကလတ်တင်ကလာမယ့်ညဝတီအပြောင်းအချီမှာ၃ရောက်လောက်ထိအမန်တကယ်အပြောင်းအချီမှာပြုလုပ်နိုင်တယ်တော်မှလုံလောက်တဲ့အရာတွေကိုဖြစ်လာမှာမဟုတ်ဘူးလို့သုံးထားတယ်။ ဘာလို့လဲဆိုတော့ကျွန်တော်တို့တခြားလိဂ်တွေကိုကြည့်မယ်ဆိုရင် champion ဖြစ်တဲ့ club တွေနဲ့ဒုတိယက runner up ပြတဲ့ club တွေကအမှတ်တွေအမှတ်တွေအများကြီးကွာ حا ချင်းရှိဘူး။ဒါပေမဲ့ကျွန်တော်တို့ club တွေမှာကတော့ကျွန်တော်တို့ club က champion နဲ့အငြင်းတန်းလို့အမှတ်တွေကွာနေတယ်ဆိုတဲ့အနေအထားတွေမှာကစားမအပြောင်းလဲပြုတ်လောက်တာက၃ရောက်လောက်နဲ့လုံလောက်သွားမှာမဟုတ်ဘူးလို့သူကဆိုထားတယ်။အမှန်တကယ်ရောကျွန်တော်တို့ club တကယ်ပဲ၃ရောက်လောက်ပဲပြုတ်လောက်သွားမလား။ဒါမှမဟုတ်၃ရောက်တော့မှအပြောင်းအခြေကပြုတ်လောက်ပါမလား။ဆိုတဲ့အရာတွေကတော်တော်ဆိတ်ဝင်စားဖို့ကောင်းနေတယ်ဆိုတော့ပို့မဆန်ရင်ပြောကြချင်ရ လည si e e so e. ်းအရင်ဆင um ်ရမယ့်နေရာတွေအများကြီးရှိတာကြောင့်ကစားမအုံရောက်လောက်ဟာတို့တွေလည်းလုံလောက်သွားမှာမဟုတ်ဘူးလို့ဆိုထားတယ်။ဆောင်းကြည့်ရမှာပါကျွန်တော်တို့ကလသည်မာကဒီပေါ်တော့အာကျွန်တော်တို့ကလသည်မာမဟုတ်ဘူးဘဲကလသည်မဲဖြစ်ဖြစ်ပေါ့ငွေကြီးတွေအများကြီးသုံးဆွဲပြီးတော့ကစားမတွေအများကြီးကိုခေါ်ယူပြောင်းလဲဖို့ဆိုတာမလွယ်ဘူးဗျ။ပိုက်ဆံတက်နိုင်တဲ့ကလသည်နည်းကိုယ်တိုင်းတော့မာဒီပေါ်အပြောင်းရွှေ့ရသည်ဒီမှာတို့လူချင်းနဲ့ကစားမတွေဆိုလို့ရှိရင်ဈေးအရင်ကြည့်တာကြောင့်တို့ကလသည်မာဆိုလို့ရှိရင်တို့ချိုးကလသည်တွေကအပြောင်းရွှေ့မှာအများကြီးလုံးဆောင်နိုင်စွမ်းမရှိဘူး။ကျွန်တော်တို့ကလသည်တွေလည်းအဲ့လိုပဲ united airline လေ <T rib forums> းတာပေါ်အပြောင်းရွှေ့ဒီမှာဆိုတော့ရင်ကုလိုဂျင်းနဲ့ကစားမရှိအော်တိုစီးကတက်သွားရောပြတည်တယ်မလားဆိုတော့ကလတ်တင်ဟာအပြောင်းရွှေ့ဒီမှာကစားမသောင်းချောင်းလောက်ခေါ်နိုင်ရင်ကိုပဲတော်တော်လေးကိုဝမ်းသားရမယ်အနေဒါဖြစ်နေပြီဆိုတော့ပေါ်မာဆန်ပြောသလိုမျိုးတော့ကျွန်တော်တို့ဒါသူပြောတာကမှန်တော့မှန်နေပြားအပြောင်းလဲကသောင်းချောင်းလောက်လောက်တာနဲ့ကျွန်တော်တို့ကလတ်တင်ကစူပလာတွေကိုစုကူးနိုင်အောင်မယ့်အဆင့်ကိုရောက်အောင်မဟုတ်သေးဘူးဆိုတာကတော့ကျွန်တော်တို့စောင့်ကြည့်ရမယ်အပိုင်မှာဆိုတော့ကလတ်တင်နေရောလာမယ့်ຫນွေပြောင်းရွှေ့မှာဘယ်သူတွေကိုခေါ်နိုင်မလဲကစားမဘယ်နှစ်အောင်လောက်ဒီအပြောင်းလဲလောက်နံမလဲဆိုတာစောင့်ကြည့်ရမှာနေဖြစ်ပါတယ် နောက်ထပ်ကဆက်လက်ကြည့်ရမှာဆိုလို့ရှင်တော့လက်ရှိမှာ Manchester Evening News ရဲ့ Writer တရားပြတဲ့ Stephen Rea Stan ကကြီးထားနေပြတာ Daily Mail ရဲ့ဖော်ပြကြတဲ့သူကြီးထားတာပါ United ဟာ20နဲ့9နဲ့ရွယ် Jaggle League ကိုခေါ်နိုင်ဖို့အတွက်ငွေကြီးတန်အောင်လုပ်ရမှာမဟုတ်ဘူးလို့ဆိုကြတယ်ဒါပါကြောင့်လဲဆိုတော့ Man City ကလည်းခေါ်ယူဖို့စိတ်ဝင်စားနေတယ် Manchester United တင်က Grille တို့တန်းတရားပြီးနိုင်ရင် Man City က130ပြီးနိုင်တယ်အဲဒါမျိုးပုံစံမျိုးဆိုတဲ့ခါကျတော့ကျွန်တော်တို့ကြည့်တဲ့ Greilich ကိုရဖို့ကငွေကြီးတန်နေုံနဲ့အသင်းပြမဟုတ်ဘူးလို့ရေးထားတယ်။ဒါပေမဲ့ကျွန်တော်တို့ကလပ်အသင်းနဲ့ Jack Greilich ကိုခေါ်ဖို့ကငွေကြီးတန်နေုံနဲ့ရှားမှာမဟုတ်ဘူး။ကစားမားကိုလာခြင်းအောင်လဲဆွဲဆောင်နိုင်မှာရမယ်လို့ဆိုထားတယ်။အမှန်တမ်းပြောလို့ရှိရင်တော့ Manchester City တွေမှာ Jack Greilich တွားလို့ရှိရင်လည်းသူ့သူ့နေရာကိုဟိုစတာလင်းကအစားထိုးနိုင်ဆိုတာမရှိပါဘူး။သူ့ကိုနေရာလူနိုင်ဆိုရင်စတာလင်းမှာမရှိဘူး။ဝင်ခဲ့တဲ့၄ရက်ဒီလောက်ကိုပြင်ကြည့်ရင်စတာလင်းဟာအကောင်းဆုံးကစားမားတရားရခါတယောက်ဖြစ်ရည်တည်နိုင်ခဲ့ပြီမဲ့ဒီရာဒီမှာတော်တော်လေးကိုစွမ်းဆောင်ရင်ကြာနေတယ်။ဒါကြောင့်ဒီပေါ်တော့နီးပြပြီးသူ Guardiola ကိုတော့ငါအဲ့ဒီဘက်ချက်မှာ कि फिवोडानली เนี่ยပဲသူက၃ဆွဲနေရတာဖ िवोडान ကလည်းတော်တော်လေးကိုကောင်းလာတယ်ဆိုတော့ခိုက်တက်မှာလာမယ့်ယာတီဒီမှာသူတို့ကအိုက်ဒီနေရာကိုစားထုတ်ခြင်းနဲ့တော်တော်ဂရီလေ့ချ်ကိုခေါ်ယူဖို့စိတ်ဝင်စားနေတယ်ကျွန်တော်တို့ကလက်တင်းကလည်းအမှန်တမ်းပြောလို့ခြင်းရောအမှန်ကစားမပြတဲ့ဂျီရန်ဆန်ဂျိုဆိုတာထက်ပရိသတ်တွေရဲ့အလိုရနေရာ၃မှာအများကြီးကစားနေတဲ့ဂရီလေ့ချ်ကိုပို့ပြီးတော့လိုချင်တယ်ဆိုတော့ကလက်တင်းဘက်ကဝယ်ယူချိုးပန်းလိုက်တယ်မှာကစားမတွေကဈေးတက်တက်သွားတာဖြစ်တယ်လို့လက်ရှိမှာဂရီလေ့ချ်ကိုတိုင်ကလည်းအနည်းဆုံးတန်းတရားပေါင်းခြင်းမှာရှိနေတယ် release ကတော့တန်တရားဆိုတော့ဟာမေကွန်ထုတ်เสียမှရှိတော့အောင်ကိုတန်တဲ့ကစားမပါတကယ်ကိုထိုက်တဲ့နေကစားမကျွန်တော်ပြီးခဲ့တဲ့နှစ်ကပြောခဲ့သလိုပဲဘလုံးစွမ်းရင်တမှာကအကလက်တိလိုက်ကိုဥဆောင်နှွင့်စမ်းဖို့ဒီပေါ့နော်ကောင်းဆောင်နိုင်စွမ်းကြီးဒီပါအများကြီးအများကြီးအဖက်ဖက်ကကောင်းမှုနေတယ်ဆိုတဲ့ကစားမတရားကိုတန်တရားလောင်းနေရမယ်ဆိုရင်တော့မှအင်မတန်ကိုကျွန်တော်တို့ကလက်တိတွေနဲ့ဒါကောင်းနေလို့ဆိုရမယ်ဆိုတော့ကလက်တိတာဝန်ရှိကြီးကဒီကစားမကိုစိတ်ဝင်စားနေတယ်ဒီပြည်ပြည်နဲ့ပရိတ်သတ်ကြီးရဲ့တွန်းအားပေးမှုတွေလည်းပါတာကြောင့်ဆန်ချိုစုလူကြီးညာမှန်ပါမိမယ် Greedge ကိုလည်းကျွန်တော်တို့ကလက်မလို့ခြင်းတဲ့အနေအားဆိုတော့ကတီတီယာရောက်ဘဲကစားမကိုအပြောင်းအရွှေ့ပြုလုပ်နိုင်မလဲかကြည့်ရမယ်ဆိုတော့ဂျီလီမီကတော့သူထားတယ်မန်ချက်စတာစီးတီးတင်လာလေသူတို့လိုချင်တဲ့ပေါ်ဒီဆန်ဘော်ဒီစတာလင်းရဲ့နေရာကိုအပြောင်းအရွှေ့ပြုလုပ်နိုင်ဖို့အတွက်လောစင်မှာဆိုလိုချင် Greedge ကိုသူတို့လည်းလိုချင်နေတယ်ဒါပေမဲ့ယူနိုက်တက်တင်ကလည်းစိတ်ဝင်စားနေတယ်ယူနိုက်တက်ကတော့စီတီတက်ပို့ပြီးတော့စိတ်ဝင်စားတယ်ဒါပေမဲ့စီတီမှာအားသာချက်ကယူနိုက်တက်တန်းတရာပေးနိုင်သူတို့က၁၄၀ပို့ပြီးတော့ပေးနိုင်တယ်ဆိုတဲ့အနေထားမျိုးဒီမှာ ကျွန်တော်တို့ဂလေတင်တို့ကကစားမလာခြင်းအောင်ဆွဲဆောင်နိုင်ဖို့လို့လည်းလေ့လာထားတာပါဆိုတော့တကယ်ပါဒါဆိုလို့ကျွန်တော်အင်မတန်ကိုမှန်ကန်တဲ့အကြောင်းအရာတခုကိုကျွန်တော်တို့ဆွေးရမေးကြပါကျွန်တော်တို့ village ကိုလိုချင်တာကလည်းကစားမကလည်းလာခြင်းသိဖြစ်အောင်မှဆိုတော့ဒါကျွန်တော်တို့ village ကိုဒါခေါ်ယူနိုင်ခဲ့တယ်ဆိုလို့ကျွန်တော်တော်တော်လေးကိုကောက်မွန်တဲ့နေထားပါဆိုတော့စောင့်ကြည့်ရမှာပဲဆိုတော့ကျွန်တော်တို့ဒါနောက်ထပ်ဆက်လက်ကြည့်ရမှာဆိုလို့ကျွန်တော်ဒီကို dialogue ပါလောလောဆယ်မှာ dialogue ကတော့သူ့ရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့ဆူထားတာလေးရှိတယ်ဗျဒါပါလဲဆိုတော့ဒါ Milan News ရေဖော်ပြချက်အရဒီကို dialogue ဟာအနာဂတ်မှာဆိုလို့ရှိရင်သူ့ရဲ့ကစားမဘွားမှာပုံမှန်ပွဲထွက်ခဲ့ရခြင်းနဲ့ သူဟာအီတလီဘော်လွန်နိုဂါကိုလည်းချစ်မြတ်နိုးတဲ့အကြေးအမန်ကေတူးစိတ်တိုင်းကြတာဖြစ်လာခဲ့ပြီဆိုလို့ရှိရင်သူဟာဒီဘောလည်းရှိမှဆိုလို့ရှိရင် AC Milan မှာပဲဆက်လက်နေခြင်းနဲ့အနာဂတ်မှာဆိုတော့ကျွန်တော် AC Milan နဲ့ပတ်သက်ပြီးဘာမှပြောပြစရာအကြောင်းမရှိတာကြောင့်သူကဘာမှအများကြီးပြောစရာမလိုဘူးဆိုပြီးမြေသူ့ရဲ့အနာဂတ်မှာအီတလီဘော်လွန်ကိုချစ်မြတ်နိုးတာကြောင့်အီတလီမှာဆက်လက်ရှိခြင်းနဲ့ဒါအပြင်လည်းပုံမှန်ပွဲထုတ်ခွင့်လည်းရခြင်းနဲ့ဆိုတဲ့အနေအထားမျိုးတွေအပြင်အောင်မြင်မှုတွေကိုလည်းဆွခုနိုင်ဖို့အတွက်သူအများကြီးကြိုးပမ်းနေလို့ဆိုထားခဲ့တာကြောင့် dialog ကိုတော့라မေနွေသည်ပြောင်းချူမှာကျွန်တော်တို့ကလက်တင်းကရောင်းကိုရောင်းချရတဲ့ပုံစံမျိုးပါအာရဝမေဇာကာရဲ့နေရာကိုသူ့အနေနဲ့လင်ယာလူယူနိုင်စွမ်းရှိလားဆိုတော့အမှန်တမ်းပြောလို့ရှင်တော့တိုက်စစ်လိုက်ပါမှုမှာ dialog ကပူကောင်းတယ်။အဲ့ရှိမှာဒီဇာဒီမှာလည်းဒီပေါ့ဒီပေါ့ AC Milan တင်းမှာဆိုလို့ရှင်နေပဲကစားမပြသူကချီးစွမ်းပြသထားတယ်ဗျ။ဒီလိုမျိုးညီထားဆိုတဲ့ကကြတော့ဟုတ်တယ်အမှန်နေကြတာဆိုလို့ရှင်တော့ဒီကို dialog ကတိုက်စစ်လိုက်ပါမှုဆွမ်းဆောင်ပြီးမှအာရဝမေဇာကာကိုစိန်ခေါ်နိုင်နေတဲ့စီးတဲ့ကစားမပဲ။ဒါပေမဲ့ defense မှာကြတော့အမေပေစာကာကိုလုံးဝရှင်းလို့မရဘူးဆိုတော့ ကျတော့အနည်းနဲ့လေအူလီဂနာဆိုချာကဝမ်ဘိဆာကကိုကြော်ပြီးတော့ကလက်တင်းကိုရောက်လာခဲ့မယ်ဆိုလို့ရှိရင်တော့မှဒီကစားမကိုဘိဆာကကိုကြော်ပြီးတော့ပွဲထုတ်လိမ့်မယ်လို့ကျွန်တော်တို့မထင်မိဘူးဆိုတော့ဒါကြောင့်ကလက်တင်းတာဝရှူတီရဲ့အနည်းနဲ့တော့လာမယ့်ညရည်ပြောင်းရှုမှာဒါလောက်ကိုရောင်းချရမယ့်ပုံစံဖြစ်နေပါတယ်ကစားမကိုတိုင်ကလည်းလောလောဆယ်မှာကလက်တင်းကနေထွက်ခွာကျနေတဲ့ပုံစံမျိုးပြောဆိုနေတဲ့ခါကျတော့ကလက်တင်းတာဝရှူတီကရောင်းချသွားမယ့်ပုံမှာဆိုတော့နီးပြပြီသူအူလီဂနာဆိုချာအတွက်တော့ကလက်တင်းမှာအများကြီးအတုံးမလို့တဲ့ကစားမတွေကိုရောင်းချပြီးတော့ငွေတွေပြန်လည်းဖောဆောင်နိုင်မလားဆိုတော့စိတ်ဝင်စားဖို့ကောင်းနေပါတယ် ကျ so, reveal, mm ွန်တော်နောက်ထပ်တစ်ခါဆက်လက်ကြည့်ရမှာဆိုတော့ကျွန်တော်ဂျူလီကွန်ဒီပါလက်ရှိမှာကျွန်တော်တို့ကလပ်တင်းတာမကဥရောပကလပ်တီနေတော်တော်များများကစိတ်ဝင်စားနေတဲ့ဂျူလီကွန်ဒီကိုလက်ရှိမှာသူကိုယ်တိုင်ကအနာဂတ်နဲ့ပတ်သက်ပြီးတော့ဗားဆိုလူထားလဲဆိုတော့ကျွန်တော်ရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့စူရမှာဆိုလို့ရှင်လာမယ့်ညရီပြောင်းရွှေ့မှာကလပ်တင်းပြောင်းရွှေ့ပြေလောက်မဲ့အနေထားပါလောလောဆယ်မှာဆိုလို့ကျွန်တော်ဘာမှတိကျမရှိသေးဘူးဆိုပေမဲ့သူကတော့ပြောင်းရွှေ့နေတည်တယ်သူရဲ့အနေထားရရဆိုတော့ကျွန်တော်သူကမနှမ်းပြောနေသင့်ပေါ့နော်ဒီပေါ့ကြီးမားတဲ့ကလပ်တင်းဒီမှာပြောင်းရွှေ့ခစားခြင်းတယ်တာအပြင်ဘယ်အောင်မြင်မှုတွေကို တူရဲ့ကစားမဘောကိုဒီတည့်မြင်မတဲ့ step တစ်ခုအနေနဲ့ तू နောက်တစ်ဆင့်ကိုတက်ရောက်ချင်တယ်ဆိုတဲ့အနေထားလေးမှာပြိုင်ဆိုင်မှုပြင်းထန်တဲ့ပြိုင်ပွဲတွေကို तू ကစားချင်တယ်เนาะဥရောပမှာအကြီးအမားဆုံးပြိုင်ပွဲတွေကို तू ကစားချင်တယ်ကစားမဘောမှာအောင်မြင်မှု trophy တွေကို तू ရချင်တယ်ဆိုတဲ့အခါမှာကလပ်အသင်းပြောင်းရှူဖို့တော့ तू ကလုံးဝနာမည်ကြီးပါတယ်ဒီပြောင်းရှူမှာပြောင်းရရမယ်အနေထားလို့ဆိုထားတယ်ဆိုတော့ကစားမဖြစ်ဒီကိုကျွန်တော်တို့ကလပ်အသင်းသာမကတခြားကလပ်အသင်းတွေကလည်းအများကြီးစိတ်ဝင်စားနေတယ်ခက်တာကစီဗီလာအသင်းကိုယ်တိုင်ကကစားမဖြစ် तू ရဲ့ ဒီပေါ်တော့အပြောင်းအရွှေ့ငွေကြေးကိုတန်း60ဝန်းကျင်ကနေတက်မှတ်ထားတယ်။20အသက်30ကျော်ကျော်လေးလာရှိတဲ့ဒီဇာမာပြစ်သူကိုတန်း60ဆိုတာဟာအင်မီတန်ကိုများပြားလို့နေပြကျွန်တော်ထင်တော့ဒါကြောင့်လဲတခြားကလပ်တင်နေကဒီဇာမာကိုတက်တန်းပေါ်ဒီပေါ်စာချုပ်ပါညီပေါ်ဒီတို့တို့အရာခေါ်ယူဖို့အတွက်မကျိုးပန်းကြတာလို့ထင်နေပြီးခဲ့တဲ့ຫນွေပြောင်းရွှေ့ကမန်စီးတီးကဒီဇာမာကိုခေါ်ယူဖို့ကျိုးပန်းကြတာအလုံးလေးទីပါဆိုတော့တန်း60တက်မှတ်ထားပြီးမှနောက်ထဲစီဗီလာကရှင်းတန်းထက်တောင်းလာကြတော့မန်စီးတီးကကိုယ်တိုင်ကနောက်ဆုတ်ခဲ့တယ်ဆိုတော့ တခြားကလက်တင်တွေကလည်းဒီလိုမျိုးဈေးကြည့်တဲ့ကစားမကိုခေါ်ယူခြင်းိတ်မရှိဘူးဆိုတဲ့အနေအထားဒီမှာကျွန်တော်တို့ကလက်တင်ကတော့စိတ်ဝင်စားနေစေပဲစိတ်ဝင်စားတာမှမမြဲမြဲကလက်တင်တာဝန်ရှိသူတွေဘက်ကနောက်ခံကစားမတယောက်တည်းအ딴30နဲ့40ကျားတိပဲအလုံးဆုံး3ဆွဲသွားမယ်ဆိုတဲ့အနေအထားကြောင့်ကစားမကိုတော့ခေါ်ယူဖို့တော်တော်လေးတော့အလန့်ဝင်နေတယ်အဲဒီမှာလည်းနီးပြပြပီတူအူလီဂနာဆိုချနေတယ်ဘယ်ကစားမမှမရတဲ့အစုံမှာနောက်ခံကစားမတယောက်မဖြစ်မနေခေါ်ယူဖို့ကျူပန်းရမှာဖြစ်တာကြောင့်ကျူလီကွန်ဒီဟာရောကျွန်တော်တို့ကလက်တင်ရဲ့လူအပ်တဲ့ကစားမတွေကတယောက်ဖြစ်လာမလားဆိုတာစောင့်ကြည့်ရမှာလည်းဖြစ်ပါတယ်ဆိုတော့ လရှိမာစီဗီလာအတင်းကလည်းရောင်းချမယ်၊ဈာမကူတိုင်းကလည်းထွက်ခွာမယ်။ဥရောပကလက်တင်းတွေကလည်းစိတ်ဝင်စားနေတယ်လို့ကလက်တင်းကလည်းလက်မလျှော့သေးဘူးဆိုတဲ့အနေထားအားလုံးနဲ့မှာခက်ခဲတွေ့နေတာဆိုလို့တန်း60ဆိုတဲ့ဈေးနှုန်းတစ်ရက်ပဲရှိတယ်။စီဗီလာအတင်းဘက်ကပဲလက်လျှော့လာမလား။ဒါပေမဲ့ကလက်တင်းဘက်ကပဲစီဗီလာတောင်းဆိုတဲ့ပမာဏတစ်ခုကိုပေးရမလားဆိုတာတော့ဒါတော်တော်လေးတော့စောင့်ကြည့်ရမယ်ဗျာ။လောလောဆယ်နေထားရဆိုလို့ကျွန်တော်နေထားရဆိုလို့ကျွန်တော်တန်း60တဲ့ဒီဂျူလီဂူနီကိုတော့ကျွန်တော်ကခေါ်မှာမဟုတ်ဘူးဆိုတော့ဒါရှင်းရှင်းလေးပဲကျွန်တော်ကတော့ခေါ်မှာမဟုတ်ဘူး။ကလက်တင်းတောင်းဆိုတဲ့စီဗီလာကရောခေါ်ပါမလားဆိုတာတော့အံတရားဖြစ် သောနောက်ဆက်နောက်ဆုံးတစ်ခုအနည်းနဲ့ကျွန်တော်တို့ကြည့်ရမယ်ဆိုတော့ကျွန်တော်ဒါပါလဲဆိုတော့အိုလီဂနာဆိုရှာအဲ့အတွက်ကလက်တင်းတောင်ရှုတီရအပြောင်းရွှေ့ကြီးညွာတီပြောင်းရွှေ့အတုံးစီအနည်းနဲ့ပေါင်150တတ်မှတ်ပေးထားပါတယ်ဒီ150ဒက်ကနီမှာကျွန်တော်တို့ကဒီ150ဒက်ကနီမှာဘေဂဘေဂဇာမာတွေကိုခေါ်ယူဖို့အတွက်ကြိုးပမ်းသွားနိုင်မလဲဘယ်သူတွေကိုအမန်ရခေါ်ယူနိုင်မလဲဒါအပြင်တန်း150ဒက်ကနီကစားမဘဏယောက်တွေခေါ်ယူနိုင်မလဲဆိုတာတော့လော်ရီလော်စောင့်ကြည့်ရမယ်ဒီညမှာပြောကြည့်တာတစ်ခုရှိတယ်ပြဒါပါလဲဆိုတော့ကျွန်ရေပြောပြခြင်း ကျွန်တော်တို့ကလပ်တင်မှာဆိုလို့ရှင်ပြောင်းရွှေ့ဈေးကလောလောဆယ်မှာထုတ်ပေးထားတာဒီတန်150ကျွန်တော်တို့အမှန်တကယ်လိုအပ်တဲ့မဖြစ်မနေအစားထိုးရမယ့်နေရာဒီနောက်ခံကစားသမားတစ်ယောက် defensive midfielder တစ်ယောက်တိုက်စင်မှုစစ်စစ်တစ်ယောက်ညာတော့မန်စစ်စစ်တစ်ယောက်နဲ့ညာတော့ခံကစားသမားပြေးစားခိုင်းနေတာကို challenge လုပ်နိုင်မယ့်ကစားသမားတစ်ယောက်ဆိုပြီးတော့ position 5ခုရှိတယ်။အဲ့ဒီ၄ခုကမှမဖြစ်မနေဆိုတာကနောက်ခံကစားသမားတစ်ယောက် defensive midfielder တစ်ယောက်ထပ်တိုးလိုက်ရမယ်ဆိုလို့ကျွန်တော်တိုက်စင်မှုတစ်ယောက်ကကျွန်တော်တို့ခြံထားလို့ရတယ်ဆိုတော့ ညာတော့မန်ကစားမတယောက်ဒါအူလီဂနာဆွေးချလိုချင်တဲ့ကစားမ၃ဦးဒီအပြောင်းအရွှေ့၃ဦးတို့ရဲ့ကျွန်တော်တို့ကတန်း150ကျွန်တော်တို့ဒီလုံအပ်ကိုတုံးဆွဲခွင့်ရမယ်ညီလာဒီအပြောင်းအရွှေ့မှာဆိုတော့အချို့ညီကိုတွေချိန်နေကြတာကဘာလဲဆိုတော့တန်း150ဘာလို့မှလဲဟဲရီကိန်းတော့မှာ120ရှိနေပြီဆိုတော့ဗောနောနောက်ခံကစားမတယောက်ကိုပဲတန်း60ရှိနေပြီဒက်ဖန်စစ်မေးပီပီတဲ့ဒက်ဂလန်ရိုက်ကိုပဲတန်း80နဲ့100ကြားရှိနေပြီတန်း150ဘာသွားလောက်မှာလဲဆိုတော့ပြောထားကြတယ်ဒါကတော့အဲ့လိုမဟုတ်ဘူးကျွန်တော်တို့ကလက်တင်ဘက်ကတာဝန်ရှိသူတွေဒါအမှန်တကယ်လုံနိုင်ခဲ့တယ်ဆိုလို့ရှိရင်အပြောင်းအရွှေ့မှာအ စီမံနိုင်ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့က350တုံးရတယ်ဆိုတော့အင်မတန်ကိုများပြားတဲ့ပမာဏပဲ။အဲဒါကြောင့်ကျွန်တော်ဒီလိုပြောရတယ်ဆိုတော့ရှင်းရှင်းကျွန်တော်ပြောပြပါမယ်ရှင်းပြပါမယ်ဆိုတော့ကျွန်တော်တို့ကလတ်တင်းမှာလုံးဝကိုငွေကြီး3ဆွဲရမယ့်နေရာအာငွေကြီး3ဆွဲရမယ့်ပမာဏ350တန်ရနေရှိတယ်။ Okay ဆိုတော့ကျွန်တော်တို့350ရှိတယ်။ဒါပေမဲ့ကျွန်တော်တို့ကလတ်တင်းလာမယ့်နေရာဒီအကြောင်းရှိမှာเจစီလင်ကက်ကိုရောင်းချမယ်လောက်ရမယ်25တန်အနည်းဆုံး25တန်ရမယ်ဒီဘူးသမားဖြစ်သူတယောက်ရောင်းချမယ်အနည်းဆုံးတန်40ရမယ် ဒီကြီးရပဲဖြစ်ဖြစ်ဟန်နာဆန်ပဲဖြစ်ဖြစ်အနည်းဆုံးတော့30ကျရမှာနော်ဒီကိုဒါလောက်ကိုရောင်းချမယ်အနည်းဆုံး25တန်းရမယ်ဆိုတော့ဒီနေရာကမှကျွန်တော်တို့ဒီကထွက်လာပြီဒါပြင်ပါနေသားကိုရောင်းမယ်ဗျာ25တန်းဒါဆိုလူကစားမှနေရှိတယ်ကျွန်တော်တို့လည်းဒီမှာဆိုတော့ဂျက်စီလင်ကက်ကိုရောင်းမယ်25တန်းနော်ဂုဒ္ဓမာတရားကိုရောင်းမယ်တန်း30ဆိုတော့ဘယ်လောက်ရှိသွားလဲ25တန်းနဲ့30တန်းကျုပ်ကကျုပ်ကတိချာသိကျွမ်းတာမဟုတ်တော့25တန်းနဲ့တန်း30နဲ့ဆိုရင်65တန်းရှိသွားပြီဟုတ်တယ်နော်65တန်းဆိုတော့ဒီကိုဒါလောက်ကို25တန်းဆိုတော့ ကျွန်တော်တန်းတရားနဲ့နှိဘကတ်သွားပြီဒါပြင်နောက်ထပ်ပါရီဒါကိုထက်ရောင်းမယ်အဲဖီဂျုံကိုရောင်းမယ်ဖီဂျုံကတော့ရောင်းချဖို့သိတော့မြေသား9သန်းလောက်နဲ့ရောင်းရောဝယ်ကြမှာပဲဟုတ်တယ်မလား9သန်း70ဖီဂျုံကိုရောင်းမယ်ဒီကစားမတွေကိုရောင်းလဲလို့ခြင်းကျွန်တော်တို့အနည်းဆုံးတန်းတရား30လောက်တော့ရမယ်ဗျာဆိုတော့ခုနကကခုနကမတန်းတရား30မရဘူးဆိုတော့တန်းတရားရမယ်နော်ကျွန်တော်မဖြစ်မနေရောင်းအောင်မြေကစားမတွေဗျာလင့်ကက်ရောင်းမယ်ဒါလောရောင်းမယ်ကုဒမတရားရောင်းမယ်ကုဒမကတရားတန်း40ကျော်ဒီကိုဒါလော25သန်းခြေစီလင့်ကက်25သန်းတန်း90ဆိုတော့တန်း90ရှိတယ် အဲ့တော့ကျွန်တော်တို့ကလေတင်ကပုံမှန်လုံးဝအရင်လုံးထုတ်ပေးထားတာဒီတန်းတရား90ဆိုတော့အဲညားကြုံသွားပြီဆရာကြီးညားကြုံသွားပြီဆိုတော့ကျွန်တော်တို့ကလေတင်မှာလာမယ့်ညရာကြီးအပြောင်းရှိမှပြောင်းရှိရင်အတုံးစီကညားကြော်ရှိတယ်ကျွန်တော်တို့ကလေတင်ရဲ့ Nestpin ကအမေရိကန်ငွေသားတည်တန်ကြီးလုံးဝကိုပြောင်းရှိမှ၃ပေးရမယ်ထုတ်ပေးထားတာကတန်းတရား950ဒါအင်မနကူများပြတဲ့အမောင်းပမာဏတကူဆိုတော့ကျွန်တော်တို့ဒီကပုံမှန်ရှိတာကတန်းတရား950နောက်ထပ်တန်းတရားထပ်ပြီးတော့ဒါရောင်းချရမယ်ဆိုလို့ရှင်ဒါ 290တန်း250ကျွန်တော်တို့အသုံးပြုလို့ရတယ်မဟုတ်ဘူးခေဥမာလုံးဝကိုမင်းအိုက်ကစားမတွေကိုအကုန်မရောနိုင်ဘူးဆိုလို့ရှင်သားတန်း90နဲ့တန်း100ခြားကိုကျွန်တော်တို့ဒီချမှာဒါမဟုတ်ဘူးဆိုလို့ရှင်နေဒါတန်း150နဲ့ပေါင်းလိုက်တက်အနည်းဆုံးတော့တန်း200ကျွန်တော်တို့ဒီတုံးခွင့်ရမယ်ညရာဒီပိုင်းရွှေမှာဆိုတော့နောက်ခံကစားမတစ်ယောက်ကိုကျွန်တော်တို့တွေကတန်း90တက်မှတ်ထားတယ်ဆိုတော့တန်း90တက်မှတ်ထားတယ်နော်ဒါတန်း100လေးကဆိုတော့ဒါ190ကျန်ဦးမယ်ဆိုတော့ defensive midfielder ကတန်း80တက်မှတ်ထားတယ်ဆိုတော့ဒါနောက်ထပ်ကျန်ဦးမယ်ဒါအပြင်ကျွန်တော်တို့ကဒီညရာနှစ်ခု ကျွန်တော်တို့ဒီအမှန်တကယ်လုံနိုင်ရင်ကျွန်တော်တို့ကလတဲ့ရဲ့အများကြီးအပြောင်းအချိုးကတော်တော်လေးကိုကိုက်နေပြီဆိုတော့ညာတော်မှန်ကစားမတရာထပ်ဝင်မယ်90တန်း80ကန်ကောင်းရင်95တန်းရမယ်ဒီကစားမ300နေရကိုသာလုတ်လိုက်မယ်ဆိုလို့ရှင်ကျွန်တော်တို့ကလတဲ့မှာကဒီတန်း250အပြောင်းအချိုး300ကကွက်တိတော့ဖြစ်သွားမယ်ဒါအမေဟဲဒီကိန်းကိုဝယ်ယူဖို့ဆိုလို့ကျွန်တော် investment လုပ်ဖို့ဆိုတော့ဒီလိုမျိုးအနေထားနဲ့ကြည့်ရင်ကျွန်တော်တို့ကလတဲ့မှာတန်း190အထုံးပြုဈေးပေးထားတာက imminent ကိုများပြားတဲ့ပမာဏကျွန်တော်တို့ကလတဲ့က 2950အတော့မပြူနိုင်ဘူးဟုတ်တယ်။ဒါမဲ့ညဝတီအပြောင်းအွှဲမှာ3950ကျွန်တော်တို့ကလတ်တင်လုံ့ဝါကိုတုံးနိုင်မှာမဟုတ်ဘူး။အပြောင်းအွှဲမှာဒါရှင်းရှင်းလေးပြောတာဘာကြောင့်လဲ။ COVID-19 အတော်အတွင်းမှာ COVID ရရိုက်ခဲမှုတည်နေတဲ့အချိန်ကျွန်တော်တို့ကလတ်တင်ကနော်တခြားကလတ်တင်တွေလိုမျိုးပဲလုံ့ဝါကိုဒီပေါ်ဒီဘလိုလဲဆိုတော့ထိုင်းကူနေမျိုးရောင်းရဘူးမာဖလာတွေမရောကလတ်တင်ရဲ့ဂျာစီတွေမရောပါဘူးဘလူးမန့်အများကြီးတိတ်မရောပါဘူး။ထူးသဖြင့်တော့ကျွန်တော်တို့ကကလတ်တင်ရဲ့ပတ်သက်တဲ့ဒီပေါ် merchandise တွေတိတ်မရောရဘူး။ဒါပေမဲ့ကျွန်တော်တို့ကအင်ဂျီစပွန်ဆာရထားတယ် ပြုရှင်ကျွန်တော်တို့ကကံမကောင်းစွာနဲ့ပဲပရိသတ်ကြီးရဲ့စန္နာပြောင်းမှုကြောင့်နောက်ထပ်300လောက်ရမယ်စပွန်သားတခုကိုကျွန်တော်တို့ကလက်လွတ် let ရတယ်ဆိုတော့ဒီလိုမျိုးနေသားတွေရပြောင်းကြည့်ရင်ကျွန်တော်တို့ကလက်တင်မှာငွေကြီးကအများကြီးမရှိဘူးဆိုတော့ဒါပေမဲ့ကျွန်တော်တို့ကလက်တင်က350 300နိုင်လာဆိုတော့လက်ညွာတိပုံချင်းမှာမတုံးနိုင်ဘူးဒါပေမဲ့300ရတော့ကျွန်တော်အနည်းဆုံး300နိုင်နေဗျာဆိုတော့လောလောဆယ်မှာထုတ်ပေးထားတာက350ဆိုတော့ကျွန်တော်တို့ကလက်တင်အတွက် immediate ကိုလာမယ့်ညွာတိပုံချင်းရှိမှာ150ဆိုတာတော်တော်လေးကိုများပြားတဲ့ပမာဏပါ တန်း250တန်းတော့ညာမသုံးမသုံးနိုင်အောင်လာဘူးဒါတည်ကြရတယ်250ကတော့သူတို့၃နိုင်လို့250ထုတ်ပေးထားတယ်သူတော့အဲ့ဒီတန်း250ကိုကျွန်တော်တို့ဝယ်လိုက်မယ်ဆိုလို့ရှိရင်တန်း250တွေမှာသူတော့နောက်ခံကစားမတွေအတန်း30ဆိုတဲ့အခါကြတော့190ဂျံပြီနော်တန်း190ဂျံပြီဆိုတော့ defensive midfielder ဖြစ်တဲ့ Declan Rice ကတန်း80ဆိုတဲ့အခါကြတော့ဘယ်လောက်ဂျံမလဲဆိုတော့သူကတင်ရှားသိမြွှဲမှုတော့ဟဲ့လူတွေဆိုတော့190ထဲက80နှုတ်တော့ ตาบอဒီ190တွေကရှေ့40လောက်တော့ကျန်ပြီအဲ့ဒီ40ကနေပြီးတော့ကျွန်တော်တို့က40ကျန်နေเนาะ40ကျန်နေဒါမှဝင်ကျွန်တော်တို့ကနောက်ခံကစားမတရာရသွားပြီးဆိုတော့ညာတော့ defensive midfielder တရာရသွားပြီးဆိုတော့40ကျန်နေတယ်ဆိုတော့เจสลิ้งကကိုရောင်းမယ်25တဲ့50ထပ်ပေါင်းတော့60နေ50โอเคเนาะ60 50ဆိုတော့နောက်ထပ်ဒီကိုဓာတ်လောက်ကိုရောင်းမယ်25နေ50ဆိုတော့65နေ25 95 60โอเคเนาะ390ကျန်နေတယ်เนาะဆိုတော့နောက်ထပ်ကျွန်တော်တို့ဒီဘယ်လိုလဲဆိုတော့ဒီဘယ်လိုလဲဆိုတော့ဒီ ကိုဒမရောက်မယ်တန်း40အဲတရားကြော်သွားပြီဆရာကြီးဆိုတော့နောက်ခံကစားမတရား defensive midphider တရားခေါ်ယူအပီးတန်းတရားကြော်ကျင်နေတယ်ဆိုတော့ ኡ လီလိုချင်တဲ့ဆန်ချိုခေါ်မလားအမှန်တကယ်ခေါ်ယူတင်တဲ့တိုက်စိမှုစစခေါ်မလားကြိုက်တာရွေးနှစ်ယောက်ထဲကတရားတော့ရမယ်ဗျနှစ်ယောက်လုံးတော့မရနိုင်ဘူးဗျဟုတ်တယ်နှစ်ယောက်လုံးတော့မရကျင်နေဘူးဗျနှစ်ယောက်ထဲကတရားတော့ရမယ်အမှန်တကယ်ဘသူကိုပြောင်းရွှေ့ကျင်တာလဲဥပမာဂျေဒန်ဆန်ချိုကိုခေါ်မယ်ကျွန်တော်တို့ဒီဂျေဒန်ဆန်ချိုအတွက်တန်း80 ကန်ကောင်းရင်950နဲ့ရမယ်။ဒါပေမဲ့တန်းတရားကြောကြံနေတယ်ဆိုတဲ့ခါကြတော့ G-Ten 30ကိုခေါ် ਲੈ မယ်ဆိုတော့နောက်ထပ်အနေဆုံးတန်း90လောက်တော့ကြံဦးမယ်။အဲဒီအဲ့လိုမဟုတ်ဘူး။ဟယ်ဒီဂိန်းကိုလိုချင်တယ်290ဝုန်းစုပေးလိုက်ဦးမယ်ရှင်းရှင်းလေးရယ်။ဆိုတော့အန်တိုနီမာရှယ်ဒါတော့မှရောင်းမှုကြံနေတယ်နော်။မာရှယ်ကိုဘယ်သူမှခေါ်ဖို့ကတော်တော်လေးခဲနေတယ်။မာရှယ်ကိုခေါ်ဖို့ဘာလို့ခဲနေလဲဆိုတော့ကျွန်တော်ပြောပြမယ်ခဏလေး။ဆိုတော့လော့ရှိလောလောဆယ်မှာကျွန်တော်တို့တွေဒါပေါ်ဒီလောလောဆယ်မှာဟယ်ဒီဂိန်းကိုဝယ်မယ်ဆိုတော့ကျန်တရား200ကိုတိပဲကျွန်တော်ဝယ်လိုက်လို့ရတယ်။မဟုတ်ဘူး။ငါတို့ဒီကတော့နောက်နောက်ကိုဒါ ဒီဘောဒီဘောညာနောက်ကံကစားမကိုခေါ်မယ်ဆိုလို့ချင်းလေပဲငါအငွေးဒီအများကြီးကြင်အောင်ပါဆိုတော့ဒီလိုမျိုးနေသားဤကြောင်ကျွန်တော်တို့ကလင်ကတန်း150ထုတ်ပေးထားတယ်ဆိုတာအချင်းတော့မသိလိုက်နဲ့တော့တန်း150မှာအကားစားဒါလိုက်တာဒီကလတင်ရဲ့စီမံခန့်ခွဲမှုပိုင်းဆန်ရာတာဝန်ရှိသူတွေအမှန်တကယ်သာကျွန်းကျွန်းကျင်ကျင်လုပ်နိုင်နေဆိုလို့ရှိရင်ဒါဟာကျွန်တော်တို့ကလတင်မှာလာမည့်နှစ်ရည်ဒီအပြောင်းအွှေ့မှာအပြောင်းအွှေ့ကိုကျွန်တော်တို့ကအနည်းဆုံးတန်း150နဲ့တန်း300ကြားလောက်ပြီးအသုံးပြွားနိုင်တဲ့နေသားဤကြောင်ကျွန်တော်တို့ဖန်တီးနိုင်တယ်ဒါဟာ cladding အထုပ်ပေးတာတော့3150ပဲ။ဒါပေမဲ့ကျွန်တော်တို့ကနောက်ထပ်3150လောက်ထပ်ဖို့လိုက်တဲ့အခါမှာ300ဖြစ်သွားပြီ။ဒါခံမနိုင်ကြဘူးနော်။ဒါမှမဟုတ်300မဖြစ်လည်းဗျာ။350လောက်လည်းကျွန်တော်တို့ကတော့အနည်းဆုံးရောင်းချလို့ရတယ်။ဆိုတော့ကုက္ကစားမတွေ cladding မာလေးအပြောင်းရွှေ့ဒီမှာ cladding မာလေးအမှန်တကယ်မလူတော့ဘူးဆိုတဲ့ကစားမတွေကိုရောင်းချလိုက်ရင်အနည်းဆုံး300တော့ရတယ်ဗျာ။ဆိုတော့150ထုပ်ပေးထားတဲ့300ရတယ်ဆိုတော့250ရတယ်။အပြောင်းရွှေ့ပါနော်။ဆိုတော့ကျွန်တော်ပဲ အကားသားတားတားသွားလှုပ်လိုက်ရင်ကောင်းမလားဒါမှမဟုတ်အဒူဝဲနေရာကိုပဲဆက်ခံလိုက်ရင်ကောင်းမလားပဲဆိုတော့ယူနိုက်တက်တင်အများကြီးလှုပ်ရအောင်လို့ကျွန်တော်ဗီဒီယိုညီကြည့်လိုက်ရင်ဒါတိပြီတိတယ်မလားဆိုတော့နော်ကလတ်တင်းတာအောင်ရှုပ်ဒီအကားသားတားတားတွေဘယ်လိုလှုပ်ကြမလဲဆိုတာတော့မသိဘူးကျွန်တော်ဗီဒီယိုညီကြည့်နေတော့သူတို့တွေတော်တော်လေးတော့ဒါစီမံခံခွဲမှုပိုင်းညွှန်းသွားမယ်လို့ထင်တယ်မဲဆိုတော့လူကသာဒီဗီဒီယိုတွေကညီမထွက်နေတာနော်ဆိုတော့အမှန်တမ်းအဲ့လိုမျိုးကျွန်တော်တို့ကလတ်တင်းကလှုပ်လိမ့်မယ်လို့လို့ကျွန်တော်မျှော်လင့်နေလှုပ်ကောင်းလှုပ်နိုင်လိမ့်မယ်ကျွန်တော်ထင်တယ်ဒီလိုမျိုးလှုပ်မှသာကျွန်တော်တို့ညီယာဒီပြ ဟုတ်တယ်သူတို့ပြီးထားတဲ့တန်းတရား950နေတော့ကျွန်တော်တို့ကလတဲ့ငါအဲ့ဒီငွေလေးပဲ300ပဲသုံးရမယ်ဆိုလို့ကျွန်တော်ဘယ်ရမှာလဲဗျာငွေအရည်ပြောင်းရှိမှာ2မာမဟုတ်ဘူးအဲဒီမှာကိုကလတဲ့မကမလူရတဲ့ကစားမတွေကိုရောင်းချခြင်းအပြင်တန်း300နီးပါးလောက်ရာသွင်းနေတဲ့ညီထားမျိုးဆိုတဲ့ကအဲ့လိုမျိုး business ကိုကောင်းကောင်းလုပ်နိုင်မှုလူတွေဆိုတော့ကလတဲ့တောင်းချသူတွေတွေလုပ်နိုင်မှာစောင့်ကြရမယ်ဆိုတော့နောက်တစ်ခုကကျွန်တော်ပြောပြချင်တာလဲဆိုတော့ Marshall Anthony Marshall ကိုကျွန်တော်တို့ရောင်းချဖို့ဘာကြောင့်အခက်ခဲတွေ့တယ်လဲဒါရှင်းပြမယ်ဆိုတော့ Marshall ကိုကျွန်တော်တို့တွေအတုံးချလုပ်ရတဲ့အပောင်ရှင်တခုရှိတယ်အဲ့ဒါပါလေဆိုတော့စပါအတင်းရဲ့အပောင်ရှင်စပါကနေကျွန်တော်တို့က ဒီလိုချင်တဲ့ဟေရီကိန်းရှိတယ်ဆိုတော့ဟေရီကိန်းကိုကျွန်တော်တို့ကခေါ်မယ့်ဆိုလို့ချင်းငွေသားလည်းလိုက်ပေးမယ်အန်တိုနီမာရှေလည်းပေးမယ်ဆိုလို့ချင်းစပါအသိန်းဘက်ကလက်ခံနိုင်လောက်တာကျွန်တော်ကလက်တင်ကကြည့်ရတော့လက်ခံနိုင်တာပေါ့ကွာမင်းဘာလို့လက်မခံနိုင်တာဒါပေမဲ့စပါအသိန်းရဲ့ဘက်ကပြန်ကြည့်ရင်အဲနည်းနည်းထူးခြားနေတယ်ဘာလို့လဲကျွန်တော်ပြောပြမယ်ဟေရီကိန်းကိုစပါအသိန်းကတပတ်လောက်ကလာတာပေါင်3သိန်းပေးရတယ်ကျွန်တော်ကလက်တင်ကအန်တိုနီမာရှေကိုတပတ်လောက်ကလာတာပေါင်2သိန်း500ပေးရတယ်ဆိုတော့ကစားမနှစ်ယောက်ရဲ့အချမှာအကြီးသေးกว่าအများကြီးกว่าတလို့လာတာကလည်းအများကြီးกว่าနည်းဆိုတော့ ဟယ်ဒီကိန်းကိုကျွန်တော်တို့ကခေါ်လိုက်လို့နှစ်ဆလားဆာပြီးလဲလို့တပတ်ကလောက်ခါလာတာပေါင်၄သိန်းပြေးတာထိုက်တယ်ဗျာဟယ်ဒီကိန်းလိုကစားမမျိုးကိုပေါင်၂သိန်းပေးပြီးမာရှယ်လိုကစားမမျိုးကိုပေါင်၃သိန်းပေးရမယ်ဆိုတဲ့စပါဘက်ကကြည့်ရင်တို့တွေတော့တော်တော်လေးခက်ခဲနိုင်တယ်။ဒါကြောင့်ကျွန်တော်ကပြောတာကမာရှယ်ကိုရောင်းချခြင်းဖြင့်မာရှယ်ကိုရောင်းချဖို့ကတော်တော်လေးတော့ခဲယဉ်းနေ။ဆိုတော့ကစားမရဲ့အပြောင်းအွှဲမှာတတ်မှတ်ထားတဲ့ဈေးနှုန်းတော့မဟုတ်ဘူး။ကစားမမျိုးပဲကစားမရနေတဲ့လာစာကြောင်ကျွန်တော်တို့ကတော်တော်လေးတော့ခဲယဉ်းလိမ့်မယ်။ ကျွန so, ်တော so, ်တ so, ိ so, so, ု so, ့စပ so, ါ so, းတောင်ဝင်ရှိတူတည်းညဂရုတာစပါးတောင်ဝင်ရှိတူတည်းစပါးတောင်ဝင်ရှိတူတည်းစပါးအသင်းရဲ့ပရိတ်သက်တွေဆိုလို့ချင်းကိုချင်းစာကြပြီဗျဟယ်ဒီဂေးလို့စက္ကစားကစားသမားမျိုးတော့မတဘလုကာလာသာပေါင်3သိန်းပေးပြာမာရှယ်လူကစားသမားမျိုးကိုနှစ်သိန်းခွဲပေးပြီးတော့ခေါ်မလားဟုတ်တယ်မလားဆိုတော့ကစားသမားကလည်းငါယူနိုက်တက်မှာဆိုလို့ချင်းစာချုပ်ကလည်းကျဉ်နေတယ်ဒီတဘလုကာလာသာလည်းပေါင်3သိန်းခွဲရနေတယ်ဆိုတော့စပါးအသင်းကိုပေါင်3သိန်းနဲ့ငါဘာလို့သွားမှလဲဆိုတဲ့ပုံစံမျိုးလေးဖြစ်တယ်ဆိုတော့ကျွန်တော်တို့ကလည်းတင်အန်တိုနီမာရှယ်တော်ရီယန်ဟော့စပါးအသင်းဆိုတော့ဒီ3ပွင့်ဆိုင်ခြာ marchel ကိုရောင်းချခြင်းပြီမြဲ marchel ကိုခေါ်ယူရမဲ့ကလတင်တွေအများကြီးတော်ကတွေ့နိုင်တယ်ဆိုတော့ဒီလိုမျိုးတွေကြောင့်ကျွန်တော်တို့ကလတင်က marchel နဲ့ပတ်သက်ပြီးတော့အပြောင်းအရွှေ့အတော်တော်လေးကိုခဲရင်းနေတာလှုပ်ဆောင်ဖို့ကဆိုတော့ကျွန်တော်နေတော့ marchel ကိုရောင်းချဖို့တော့တော်တော်လေးတော့ခဲရင်းနေမယ်လို့ဒီနေ့လင်းကက်ကိုရောင်းထွက်အောင်ရောင်းချလို့ရတယ်ဒီဂီယာကိုရောင်းထွက်အောင်ရောင်းချလို့ရတယ်ပြီးလို့ရှိရင်ကျွန်တော်တို့ကလက်ရှိမှာဆိုလို့ရှင်ကျွန်တော်ပါရီတာကိုရောင်းထွက်အောင်ရောင်းချလို့ရတယ်ဒီကိုဒေါနယ်ကိုရောင်းထွက်အောင်ရောင်းချလို့ရတယ်ဒါပေမဲ့ marchel ကိုရောင်းရောင်းထွက်အောင်ရောင်းဖို့ကတော်တော်လေးကိုခဲရင်းနေဆိုတဲ့အခါကျတော့ လူမျိုးတွေဖြစ်လာမလဲဆက်လက်ဆောင်ကြရမှာလည်းဖြစ်ပါနေဆိုတော့ဒါတွေကတော့ဒီနေ့မှရရှိထားကြတဲ့နောက်ဆုံးရအကြောင်းွှေနဲ့အာကစားသတင်းလေးတွေကိုတင်ဆက်ပေးကြတာပါဒီနေ့မှာညီကူတို့စိတ်ဝင်စားနိုင်မယ့်စိတ်ဝင်စားပွဲရှိတဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးခဲ့တယ်လို့ကျွန်တော်တို့မျှော်နေပါမယ်စိတ်ဝင်စားပွဲကောင်းနေမယ်လို့မျှော်နေပါမယ်ဗျကြီးကျူးအားပေးကြတဲ့ညီကူများအားလုံးကိုကျေးဇူးတင်ပါတယ်နောက်ရက်ဒီမှာဆက်လက်တွေ့နေဖို့မျှော်နေပါမယ်အရေးတော်ပုံအောင်ရပါ